မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဘိုနိုင်ကကြီးဦးတည်ဦး၏မနာမကျန်းဖြစ်နေမှုအပေါ်ဘုံညင်းမျိုးနဲ့ NLD ပါတီဝင်များနဲ့ဒေသခံပြည်သူ40ကျော်တို့ကဘုံညင်းမျိုးအရှိစုရက်ွက်ရှိရွှေတာလျောင်းဖျားကြီးမှာမေလ20ရက်နေ့ည9နာရီအချိန်ကကျမ်းမာစီရန်ရည်မှန်း၍မြေတားပို့စုတောင်းပွဲကျင်းပခဲ့ကြပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကကြီးသူရဦးတည်ဦးကျမ်းမာချမ်းသာပါစေလို့မြေတားရေးလောင်းကောင်းမှုပြုကြရအောင်ကောင်းမှုပြုသည့်ဃာမစီမီပန်းစီမီရေချမ်းသက်စိတ်များလှူဒါန်းမှာဖြစ်ပါတယ်ကျွန်တော်တို့မြေတားဒီဖွဲ့ချုပ်ရဲ့နာယကဦးတည်ဦးဟာဒီချိန်မှာကျမရင်းနေတယ်မကောင်းတဲ့ခါကျတော့ကျွန်တော်တို့ကဘဘဦးတည်ဦးတက်တူရရရှိပါကြီးဆိုပေမဲ့ကျွန်တော်ကစီမီပတ်တက်စီပန်းတက်စီဒီတက်စီကိုလူပြီးတော့မှဘဘဦးတည်ဦးအသက်ရှိရရှိကြောင်းမှုတော့ကျမရင်းကောင်းလာအောင်ကျွန်တော်ရည်ရွယ်ချက်လုပ်နေဖြစ်ပါတယ်ဘဘဦးတည်ဦးရဲ့တက်စီပြည့်တဲ့ကျွန်တော်90မိနစ်ဆိုတော့ကျွန်တော်တို့က90မိနစ်ကိုကြော်ပြီးတော့မှစီမီပတ်စီမီတက်စီပန်းတက်စီဒီတက်စီကိုကျွန်တော်ဒူတာပြီးတော့မှမိတာပို့ဆူတောင်းမှာပါစီမီပတ်လို့ဒူတာဆက်ပါဘူးတော်ပါတီရဲ့နိုင်ငံကြီးဥတည်မှုပေါ့လေဥတည်မှုနိုင်ငံကြီးဥတည်မှုဆိုရင် NLD ပါတီရဲ့နိုင်ငံကြီးဥတည်မှုလို့တာပြောရမယ်ကျွန်တော်တို့ NLD ပါတီမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်ပါပဲပြည်သူလူထုအားလုံးရဲ့ခေါင်းဆောင်အားလုံးကချစ်ခင်လေးစားရတဲ့ခေါင်းဆောင်တရားခုလိုနာမကျန်းဖြစ်တဲ့အချိန်မှာကျွန်တော်တို့ကနေပြီးတော့မှဟိုကိုယ့်ရဲ့မေတ္တာဓာတ်ကိုအားစားနိုင်အောင်ကျွန်တော်တို့မေတ္တာပို့ထွက်လာခဲ့တာပါကျွန်တော် NLD ပါတီကြောက်လို့ပေါ့ပါတယ်ဆက်ပါညခုနှစ်နာရီချိန်ဒီတော်သူမြန်မာနိုင်ငံရဟန်းရှင်လူပြည်သူများနဲ့အချင်းပြည်နယ်မိုးညင်းခဲမိုးညင်းမြို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်ရဲဘော်ရဲဘက်များမှကြီးမူ၍စုတောင်းပြီးပြည်လုံးချမ်းသာရွှေသားလျောင်းမြတ်စွာဘုရားကြီးတွင်ကောင်းမှုကုသိုလ်ကုသိုလ်တော်မင်္ဂလာများပြုလုပ်ကာမြူတာဒီမိုကရေစီဘွဲချုပ်နာယကကြီးဘိုးချုပ်ကြီးဟောင်းသူရဦးတင်ဦးယခုအသက်60တနှစ်မှသည်ကိုကျမ်းမာစိတ်ချမ်းသာစွာဖြင့်ရာကျော်သက်ရှိတည်နေပြီးတိုင်းပြည်နဲ့လူမျိုးအမျိုးဘာသာသာသနာတော်အကျိုးဒီဖို့ထမ်းဆောင်နိုင်ပါသည်မြူတာဒီမိုကရေစီအဖွဲ့ချုပ်နာယကကြီးဦးတင်ဦးဟာမေလ19ရက်နေ့ရဆက်တနေအချိန်ကရေချိုးကားတွင်ချော်လဲလို့အရေးပေါ်ဆေးဝါးကုတခံယူနေရကြောင်းသိရပါတယ်ကျွန်တော်ကျွန်းတော့ပါ